အလုံးဝေးမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော် Channel ကနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဘွားမယ်စိန်နဲ့အောက်လန်းပညာသည်ဒေါ်မြတ်ဤကိုအောင်တဆေဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုပါရစေခင်ဗျာအမေဟုတ်တော့အမေဘယ်များသွားနေပါလဲဒေါ်ဝင်းတယောက်ရွာထဲကအလဲပြန်လာခဲ့ပါတယ်အိမ်ကိုပြန်ရောက်တဲ့ခါမှာတော့မိခင်ဖြစ်သူဘွားမယ်စိန်အိမ်မှာမရှိတာကြောင့်ရှာဖွေနေခဲ့မိရမှာတော့အမေခြံထဲမှာထိုင်နေတာပါမိဝင့်ရဲ့ညီတယောက်လည်းအလဲကပြန်လာရင်ပြန်နေတော့ပါပဲဘွားမယ်စိန်ခြံဝိုင်းအတွင်းမှာရှိတဲ့တရက်ပင်အောင်မှာထိုင်နေခြင်းပဲဖြစ်ပါတယ်ခြံဝိုင်းအတွင်းတရက်ပင်ကတော့သုံးလေးပင်ရှိတာအတွက်ကြောင့်ဘွားမယ်စိန်ထိုင်နေတဲ့နေရာမှာတရက်ပင်အကွယ်ကျနေခဲ့ပါတယ်ကျုံမှမတွေ့တာအမေရဲ့ကျုံမှအားကိုးစရာဆိုလို့ဒီအမေပဲရှိတာအဲ့ဒီတော့လေကျုပ်ရှားမှာပေါ်တော့အေးပါအေးလာလာလာဒီမှာလာထိုင်နေရပူရပူနဲ့ညီမလို့ရွာထဲကိုသွားလာနေနိုင်တယ်အေးဘောမေစင်ရခေါ်ပြီးတော့ဒေါ်ဝင်းလည်းတရက်ပင်အောင်စီကိုရောက်လာခဲ့ပါတယ်တရက်ပင်အောင်မြေပေါ်မှာထိုးထွက်နေတဲ့တရက်ပင်အမြင့်ပေါ်မှာဖင်ခုထိုင်လိုက်ပြီးရွာထဲသွားတာလေသတင်းလေးပါလေသွားနာထောင်တာပါအမေရဲ့အမေတို့ကျုပ်တို့ကအိမ်ထဲကနေအိမ်ပြင်ထွက်ကြတာမှမဟုတ်လားအရီရောလေသတင်းမေးပါမေးနဲ့သွားတာပေါ့တော့အမလေးညီစင်ချင်းနဲ့ညီရတော့ဟုတ်နေတာပဲအမေရလဲဘောင်းမယ်စိန်ပြောလို့တော့ဒေါ်ဝင်းကပြောနေမိပါတယ်အိမ်နောက်ွယ်မောင်နှမများထံမှာသူတို့ရဲ့တန်ရောစင်နဲ့သူတို့မို့လို့ဒေါ်ဝင်းခမရမိခင်ကြီးကိုသာပို့ပြီးတော့တန်ရောစင်ခင်တွေရရှာပါတယ်အဲ့ဒီလိုနဲ့သားမိနှစ်ယောက်စကားကောင်းနေကြစင်မှာအဖေရေအဖေကျုပ်တို့ဝင်လာခဲ့မယ်နော်ဝိုင်းရင်ပြင်ကအတန်ထွက်ပေါ်လာပါတယ်ဟောအမေဘသူတွေလဲဘသူကမာတော့အေးတို့ရွာသကြီးနောင်ချူပေါ်ညီရလဲသူ့အတန်တော့မမှတ်မိဘူးလားအတန်ပြတာတာနဲ့သကြီးမို့လို့သာသူ့ကိုမပြောရဲကြတာပြောရဲကြည့်ပါလားကိုပြတာလိုများပေးကြမလားမသိဘူးအမလီကျုပ်အမေကတော့မနိုင်တော့ပါဘူးတော့ဒေါ်ဝင်းလဲမိခင်ဖြစ်သူစကားကြောင့်ကြီးမောလိုက်မိပါတယ်ဟောကျုပ်တို့ဟာအဖေတို့တားမိကိုအိမ်ထဲမှာမှတ်နေတာဒီရောက်နေတာ ఓ ဗျအဲအမဝင်းဘာရီရဲနေရလဲဗျသူတို့အနီးနားကိုရောက်လာကြသူများကတော့တကြီးဥနောင်ချူဥပစီကာလာသားကောင်းဆောင်မောင်အုံးတို့နဲ့တဖက်အင်းနိုင်ရွာရွာတကြီးဥဖိုးမှန်ပဲဖြစ်ပါတယ်တကြီးဥနောင်ချူကဒေါ်ဝင်းကိုမေးတဲ့ခါမှာတော့ဒေါ်ဝင်းကပြန်မဖြေမိပါဘူးဘွားမယ်စင်ကတော့လူဆောင်လာပါလားမောင်နှောင်ချူရဲ့ဘယ်အများသွားကြမလို့တော့ကုပြစ်ပေါ်မှာပြောပါလားအမေရဲ့တဖက်ရွာတကြီးလဲပါလာတာကိုဩအေးဟုတ်သားပဲကွယ်လာကြလာကြအဖွားဒီနေရာလေးမှာအေးလို့မလို့လာထိုင်နေတာလာကြလာကြတကြီးတို့အဖွဲအားကိုပြစ်ပေါ်ကိုခေါ်သွားပါတော့လေကိုပြစ်မှာထိုင်ကြရင်ဒေါ်ဝင်းကတော့လက်ဖက်သုံးတဲ့ထညက်လုံးများကိုရင်းနှွေးချမ်းနဲ့တဲ့ခင်းဧည့်ခံနေပါတယ်မိသူမလည်းစကားမပြောမိကြသေး၍တကြီးဥနောင်ချိုးကပဲအစပြောပြီးတော့အဖွားရှိလာတာဟောဒီဟာအင်းနှိုင်းရွာတကြီးတကြီးဥဖိုးမန်ကပြီးခဲ့တဲ့ရွာသားတွေရဲ့ရံပွဲမှာအဖွားကူညီပေးခဲ့လို့ဆိုပြီးတော့လာကြတော့တာလေဗျကဲကိုဖိုးမန်ခင်ဗျားလည်းပြောလေဗျာဟုတ်ပါတယ်ဖွားကျုပ်တို့လိုသာဆိုရင်တော့ဒီရံပွဲကထိန်းရမှာမဟုတ်ဘူးဗျအဲ့ဒါအဖွားကိုကျေးဇူးတင်လို့ကျုပ်ဒီဟာလေးနဲ့ကတော့ပြစီ။ကြည်ဦးဖို့မှန်သူ့လက်ထဲမှာရှိတဲ့လက်ကင်မွားအဖြူလေးကိုဖြန့်လိုက်ပါတယ်။အဲ့ဒီလက်ကင်မွားထဲမှာတော့ငွေစက်ကုတ်တချို့ရှိနေပါတယ်။ထိုအရာများကိုဘောင်းမယ်စိန်မြင်လေတော့ဟဲ့နောင်ချို့နေငါ့ကိုစမ်းသလားဟဲ့ဟမ်။ဗျာဗျာအဖွားကျုပ်ဘာလုံးမိလို့လဲ။ဘောင်းမယ်စိန်ဒေါသထွက်နေပါတယ်။ဘောင်းမယ်စိန်ပုံစံကြောင့်ကြည်ဦးနောင်ချို့နဲ့ကြံသုံးယောက်လေးထိတ်လန့်ကုန်ကြပါတယ်။ဘာလုံးမိလို့လဲဟုတ်လား။ဒီရွာမှာအရေးကြုံတိုင်းငါမကူခဲ့ဘူးလားပြောစမ်းပါမောင်ရင်ရွာရဲ့ကိစ္စတိုင်းကိုအဖွားကကူညီပေးပါတယ်အဖွားအေးဒါဆိုရင်ငါအကြောင်းမသိဘူးလားမောင်ရင်ကျုပ်ပြောပါတယ်အဖွားရေတကြီးဦးဖိုးမန်ကိုအဖွားကငွေကြေးဆိုရင်လက်ခံမှာမဟုတ်ဘူးလို့အဲ့ဒီအကြောင်းကိုလည်းကျုပ်ပြောပြပါတယ်ဒီလူကအဖွားကိုကျေးဇူးတင်လို့ပါဆိုပြီးအတင်းပြောနေလို့ကျုပ်ကမတားတော့တာဗျအေးဒီမှာဖိုးမန်အဖွားကအကူအညီလိုအပ်တဲ့သူတွေကိုအဖွားတတ်တဲ့ပညာနဲ့ကူညီတယ်ဒါပေမဲ့ကူညီတဲ့အတွက်ဆိုပြီးတော့ကတော့ကြပေးကြတဲ့ငွေကြေးကိုအဖွားဘက်ကရောင်းလို့တော့မယူဘူးကွသူတို့တရားလို့ပေးတဲ့ပစ္စည်းတချို့ကအဖွားကလက်ခံပေးလိုက်တယ်ဒီတော့မောင်ရင်ငွေတွေကိုမောင်ရင်ပြန်ယူတော့ပါကွအဖွားရေကျုပ်ကဒါတွေပေးတာအဖွားပညာကိုစော်ကားတာမဟုတ်ရပါဘူးဗျာဒါတွေကိုတော့ကျုပ်ချိန်ပြောရဲပါတယ်အခုကကျုပ်တကယ်ကိုကျေးဇူးတင်လို့ပါဒီအတွက်လဲကျုပ်ကိုခွင့်လို့ပါဗျာအေးခွင့်လို့ပါတယ်အဖွားဘက်ကနေပြီးဘသူကိုမှမလိုမုန်းတီးတဲ့စိတ်မထားဘူးထားလဲမထားချင်တော့ကျေးဇူးတင်ပါတယ်အဖွားရေကျုပ်ငွေတွေကိုကျုပ်ပြန်ယူတော့ပါမယ်ဒ
ဒါပေမဲ့ကျုပ်တို့ရောက်မှနောက်3ရက်နေအလူတစ်ခုရှိတယ်ဖွာအဲ့ဒီအလူကိုလာဖို့အတွက်အဖွာကိုဖိတ်ပြရစီအလူရှင်နေရာလဲတခြားမဟုတ်ပါဘူးကျုပ်တငယ်ချင်းတထေးဦးတိုင်းမော်နဲ့တထေးကတော်ဒေါ်ထွေးတို့ရဲ့အလူဟာအေးပါကွယ်အဖွာမောင်တော်ချိုးတို့နဲ့အတူတူလာခဲ့ပါမယ်ဟုတ်ကဲ့ပါကျုပ်တငယ်ချင်းသိရင်လဲဝမ်းသာမှာပါအဖွာရဲ့ကျေးဇူးတင်ပါတယ်ဗျာဘွားမဲစိန်လာခဲ့မယ်ဆိုပြီးတကြီးဦးဟိုးမှန်တယောက်ကျင်းတဲ့ပီတိဖြစ်သွားရှာပါတယ်ဘေးမှာရှိတဲ့တကြီးဦးနောင်ချိုးလဲအခုမှပင်အသက်ရှူချောင်သွားပါတော့တယ်တကြီးဦးနောင်ချိုးတို့အဖွဲပြန်သွားတဲ့အခါမှာတော့ဒေါ်ဝင်းဟာကုတ်ပြစ်ပေါ်ကိုရောက်လာခဲ့ပါတယ်အမေဘားတဲ့တုံးတော့အလူလာဖိတ်တာပါတမိရဲ့ထိုးသူပြောနေစင်ပါပဲအမေအမေဘာဖြစ်တာလဲဘွားမဲစိန်ရဲ့စကားဆုံးမှာတော့မျက်စီတဲကိုဖြတ်ခနဲ့အလင်းနှံတစ်ခုမြင်လိုက်ရ၍မျက်လုံးကိုစုံမိတ်လိုက်ပါတယ်ထိုအခါမှာတော့အနီးမှာရှိနေတဲ့တမိဖြစ်သူဒေါ်ဝင်းဟာစိုးရိမ်စိတ်များနဲ့မေးလာတဲ့အခါမှာတော့ဘွားမဲစိန်ရဲ့မှိတ်ထားတဲ့မျက်လုံးများပြန်ဖွင့်လာပြီးတော့ထူးဆန်းနေတယ်အမေကိုတခုခုကသတိပေးနေတယ်လို့ပဲအေးဟမ်ဘာဖြစ်လို့လဲအမေရဲ့အဲ့ဒါတော့မသိသေးဘူးဒါလည်းဖြစ်မလာခင်အမေကိုကြိုပြီးတော့သတိပေးလိုက်တယ်လို့ပဲဂယုတော့စိုက်ပါမေရဲ့ကျုပ်တော့ဘာမှမတက်လို့မလို့ဘာလို့ရမဲဆိုတာမသိဘူးကျုပ်တည်လာတော့ဖျားပဲရှိတယ်အမေကိုဘေးရန်မထီးဖို့အတွက်ကြုတ်ဆူတောင်းမယ်အမေအမေကိုစိတ်မပူပါနဲ့တမိရဲ့အခုကိစ္စအမောက်ပြောကတခုခုလို့တော့အမေထင်တယ်အဲ့ဒီအတွက်ကအမေရင်ထဲကဖရာတရားတန်ကအမေကိုအမြဲတမ်းကောက်ွယ်စောင့်ရှောက်မှာပါအဲ့ဒီလိုဘွားမဲစိန်ပြောလိုက်လေတော့တမိဖြစ်သူဒေါ်ဝင်းကလည်းခေါင်းတညင်းညင်းနဲ့လက်ခံရှာပါတယ်အင်းတိုင်းရွာရှိအလူကိုတော့ဘွားမဲစိန်တကြီးဦးနောင်ချိုဥပစီကာလာသားကောင်းဆောင်မောင်အောင်တို့ရောက်ရှိလာခဲ့ကြပါတယ်ဘွားမဲစိန်တို့အားတကြီးဥဖိုးမှန်နဲ့ရွာသူရွာသားများဝမ်းသာအားရနဲ့ချိုးဆုံနေကြပါတယ်ခန်းနာလာတဲ့မန်တက်ကြီးအတွင်းမှာလည်းတီခင်းဧည့်ခံကြပါတယ်ဘွားမဲစိန်တို့ထိုင်ကြတဲ့ဇပွဲကိုတော့လှလပပဝစ်စားထားကြတဲ့လူချမ်းသာအသွင်ဆောင်တဲ့အမျိုးသားနဲ့အမျိုးသမီးတို့နှစ်ဦးဟာတကြီးဥဖိုးမှန်ကခေါ်ဆောင်လာခဲ့ပါတယ်တိုင်းမော်နဲ့အထွေးဒါငါပြောတဲ့အဖွားမဲစိန်ပဲလေအဖွားသူတို့ကအလှူရှင်တွေဖြစ်တဲ့တထေးဦးတိုင်းမော်နဲ့တထေးကတော်ဒေါ်ထွေးပါအဖွားအေးကွယ်အလူကတော့တော်တော်ခန်းနာတာပဲအခုလိုလှူတာတန်းတာမြင်တော့အဖွားလေးဝမ်းသာပါလေကွယ်ဟုတ်ကဲ့ပါအဖွားကျုပ်တို့ကလည်းအဖွားနဲ့တွေ့ကျင်နေတာပါကျုပ်တငယ်ချင်းတကြီးဖိုးမှန်ပြောပြကြတဲ့ရအဖွားကိုလေးစားနေရတာဟုတ်ပါတယ်အဖွားရေကျမလည်းအဖွားကိုတွေ့ဘူးကျင်နေတာပါအေးအခုလိုအဖွားကိုကြိုဆိုကြတာအဖွားဝမ်းသာပါလေကွယ်ထို့သောအလူရှင်တထေးလင်မယားနဲ့ဘွားမဲစိန်တို့စကားပြောနေကြစီမှာမမဟင်ခင်းခင်းလာလေကွယ်ဒီမှာအဖွားနဲ့မိတ်ဆက်ပေးမယ်ခင်ခင်ဆိုတဲ့မိမပြိုလေးကခလန်းလန်းကနေအမဖြစ်သူတတိကတော်ဒေါ်ထွေးအားခေါ်လိုက်ပါတယ်အမဖြစ်သူကလည်းဘွားမဲစိန်နဲ့မိတ်ဆက်ပေးမယ်ဟုပြောပြီးခင်ခင်ကတော့ဘွားမဲစိန်ကိုတစ်ချက်ကြည့်ပြီးတော့ကျုပ်မျိုးဆောင်မှာတောက်ကူလဲအောင်မယ်ဟောတော့ဒီကလေးမှာဘက်နဲ့ဖြစ်ရတာလေအဖေါ်ရဲ့စိတ်မရှိပါနဲ့ခင်ခင်ကကျမရဲ့ညီမလေးပါညီမလေးကအရန်ရိုးအေးရှာပါတယ်ဘွားမဲစိန်ကတော့ခင်ခင်ကိုမြင်လိုက်လေတော့စိတ်ထဲမှာဘဝင်မကြတယ်လို့နဲ့စိုက်ကြည့်နေခဲ့ပါတယ်နှုတ်မဆက်ပဲထွက်သွားခြင်းကြောင့်မေးလားတစုံတစ်ခုကြောင့်လားဆိုတာဘွားမဲစိန်သာသိပါလိမ့်မယ်ရပါတယ်ကွယ်အဖွားတို့ကစိတ်နေတာဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဖွားအဖွားတို့လိုအပ်တာရှိရင်လည်းပြောပါနော်ကျမတို့တခြားလူတွေကိုတွားပြီးတော့ဧည့်ခံလိုက်ပါဦးမယ်ရှင်အလူရှင်တထေးလင်များကလည်းဘွားမဲစိန်တို့ဝါးကနေထွက်သွားကြပါတယ်ခဏကြာတော့အလူထမင်းနဲ့ဟင်းများကိုတကြီးတို့အဖွဲကမရင်ရှက်ရင်စားတော့ကြပါတယ်စားတော့ပြီးတဲ့အချိန်မှာတော့ဘွားမဲစိန်တယောက်ထဲတဏီယာကိုထွက်လာခဲ့ပါတယ်ထိုနေရာတော့အလူမန်းတကြီးရဲ့အနောက်မှာရှိနေတယ်။မိဘဆောင်စီကိုပဲဖြစ်ပါတယ်။ဘွားမဲစိန်ရောက်လာတော့ရွာသူရွာသားများကလည်းအလုတ်ကိုစီလုတ်ကင်နေကြပါတယ်။ထိုထဲကတစုံတဦးအားဘွားမဲစိန်ရှာဖွေနေမိပါတယ်။သို့တော်လည်းမတွေ့တာကြောင့်အနောက်ကိုပြန်လှည့်ဖို့ပြင်နေရင်းမှာပဲဆက်ခနဲဆိုသလိုနေရာတနေရာစီကိုကြည့်လိုက်ပါတယ်။ထိုနေရာတော့မိဘဆောင်တွင်ရှိအခန်းငယ်တစ်ခုပဲဖြစ်ပါတယ်။ထိုအခန်းငယ်ကတော့စံစီများထားရာတူလောင်ခန်းပဲဖြစ်ပါတယ်။ကြံရွာသူရွာသားများကလည်းအလူလာဧည့်သည်များကိုကျွေးမွေးဖို့ရန်အတွက်ထမင်းချက်ဆောင်အပြင်မှာဒဲအိုကြီးများနဲ့ချက်ပြုတ်သူကချက်ပြုတ်ဟင်းလာခတ်သူကခတ်နဲ့အလုတ်ကိုစီနေတာပါဘွားမဲစိန်ကလည်းထိုအခန်းနာကိုတိုးကပ်သွားပါတယ်အခန်းတကားကိုရောက်တော့ခါမှာတော့တော့ခတ်မထားတာကိုတွေ့ရလာကြောင်းတွန်းဖွင့်လိုက်ပါတယ်အခန်းအတွင်းမှာတော့အသားစိမ်းများကိုအာရပါရစားတော့နေတဲ့အရာကြီးကိုဘွားမဲစိန်မြင်သွားခဲ့ပါတယ်ထိုအရာကြီးကလည်းအခန်းတကားဖွင့်ပြီးဝင်လာခဲ့တဲ့ဘွားမဲစိန်ကိုအလန့်တကြားနဲ့ကြည့်နေခဲ့ပါတယ်ထွက်ပြေးရမလားနောက်ဆုံးရမလားမသိတဲ့အရာကြီးကတော့ဘွားမဲစိန်ကိုခါကြီးကုန်းပြီးတော့တဟီဟီနဲ့အော်တန်နေပေးနေပါတယ်။ဗစက်မှလည်းကြိုက်ဆွဲထားတဲ့အသားများကိုစားတောက်နေပြန်ပါတယ်။ထို့အခါမှာတော့အော်တန်ကြီးကြောင့်ပဲအနီးနားအလုရှုပ်နေတဲ့ရွာသူရွာသားများအထိတ်တလန့်ဖြစ်သွားကြပါတယ်။အားလုံးလည်းထိုအရာကြီးကိုမြင်လိုက်တဲ့အခါမှာတော့အမလီဟာခင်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 ကကြောက်ဆရာကြီးပါလား။ဟဲ့အဲ့ဒါခင်ခင်ရောဟုတ်လေလား။အသားစိမ်းနေစားနေတာမျက်နှာကြီးကလည်းကြောက်ဆရာကြီးတော့
Shadu Yadamya, To Yaya Mia, King Kenlo, Connie Jawari. Gay, Along Kawi Wima, Nija. Diniama Manijani, Doja, Doja. Pome say, Along Otole Bari, Tokama, Along Le Tadwa Jawari. Mibos on Bima, Lumia Wine only way, Lucian Yale, Yola Rejabido, a Jojan Dia Kamado, Namachi do King into it, so ye Nija Shawari. Gay, La La La, Mio, a papa mamalu babu. Me Sajin, a dozen, Ted Jimmy. A dozen? A dozen Sammy, a dozen Sammy. Sammy's who lag it, a partner go like it. Pome say ye, a dozen Jimmy, so there's a gajang, King Kiano, do ye car you gong, see land a gagane, Pome say ye no go, like balagay worry. A cook King Kiano, Pome say net resonzia, King Kin never do the way, come in net with Sadali, King Kin look yonai donyali, a kumaro, a dozen mia salai day, twelve bolari, so emia, ni yedem yelomia, to mia magabine, than man tell Shilia chontani day, let the emia shini gayward. Pome say no, Mibos on Driani, twelve aro. Tija du miale, Bio do so conjavare. Pome sale, Lumare sheshi, Nibian jaisi, udibido, dogevare. Tonio yode camaro, Pome sia, Niataniao lenunio biabido. Arima tie. King Kia, Pome say no biare, Nibian sima, Sanjo tiny vare. Dubazaganile, the hihine at the mia, twenty gavare. Gay, a dozen jubega jazan, a pause you. Pome say kine die, a dozen mia jubejavare. A dozen mia tetare, Bacamuro, King Kintao, Pome sing a bibi be like the camaro. King Kiano, Sanjong Tai in Itanebe, Kong you beetle, Pan you like be a noma, a dozen miao, Aya Baya Sanivari. A dozen miani, just in it, Duimiale, King Ki and Yanama, be Luit Nigavari. Be my she needed, Ginny de Dumiale, Dan or Chini Javari. Maybe do lay, Pajon Tigli Mali, a good ill, Shawni Arale. Pome sing beetle, a dozen miao, Aya Baya Sani in Annie. Jogo Kailu, Joni Yaba. Jole Manijino. Dua, Jogo Togwe Mabuli. Mingle Dio at the Mabi. Dodole at the Anno, Osha Shap Yenibari. Dua Baduli. Pome say me like do. Dua, Jogo Kaine Dua. Jogo, Tigalimali, a good Emma Nibodre. Do go and see and begger. Do Baduli. Ah, Jo Biolo Mayawu. Do Jogo be a billy me. Me Dikana Goriani, Matrace Mula. Pome say as a gajang, King Kim Yana, Jena Dobido. Joe Trashin, eh? Joe Lunani, Makanaimu. Tabi me, Joe Go Kaine Dua, Tigalima Lisia, Shooting Willy, Joe Go, and yes, you be kindy dome. Pome say, King Game of Sajini Bari, Bide Camaro, Chechime, King Kin and Nina Dobido, King Kin a gong, do ye lapuane, Tigalai Bari. Ah, Bude Bude, Peva Peva, Bulova, Bulova. Digo Mau, Wayne Kaintari, see us Udeha, a cool lazan. Negu Toto. Pome say yes, a gaso maro, King in Chechin, Qui Leja Dawari, Leja lo bimawe, Sakanesudu, Chechin Piantalawari. King Hiaro, at the good bimitan as you shabby, Dodaji Dune, Pome say on Saiji Nibari. Paya Hale, Paya Hale. Not season you, La Pia, near Pago Mamululi. Dodaji ne Ohelido, Pome say yaro. Not name, may say. Ke, Jose, near Pali. May say, hola. The event point in Ira, Lu Ma Ye. Eh, Nin de Milan, Adi Mila, Sanji Lily. Did the car may say new, a luma bayu. Nebalo, Digli Malio, Dali Dali, eh, Yosa? Ha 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 Ting alo mulu, bogoana bo. Mila, mila, nin lome matine. Ne win you over, na pancho bido, that the low kinds of yemi. Ni a goodo ne, ni ve, ni bedule, nama miro. Ke, ye palata quack, kaka bejaza. Pome say ya, yadu yada miao, kindly body. She will a yali do, king he tiny ni ya, see wine to coop ya, she miane, wine baby lonely body. Todo lonely zima, king he aro, Pome say ya, saiji ni body. Pome say yaro, no gunny to papa yusui, don't so mukins on it, see wine lay body. Pia Camaro, King King Shishi, Nibima, Demiligui, Tine lay body. Lu that a tenet, the yeo doing. Shademia, you need it, old landema. Nibina, sewing so, Masoino, ying a yell out of me. Get yosa, Binia somala, demala. Ha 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 ha. Thought thee like Madame I. Ma Binia, soya, not a lagayata, mopu he. Come, Willie, Tasole, Nintine, Nickamebo.
ပေါ့မယ်စင်ပြောပြရဲ့နောက်မှာမျက်လုံးကိုစုံမိပြီးတော့ပါဇက်ကနေဒွတ်ဒွတ်ဒွတ်ရုပ်စုံနေပါတယ်ပေါ့မယ်စင်စူကားစားတော့ခင်ခင်ကဟမ်းမပြက်နေနိုင်ခဲ့တော့လေတစတစနဲ့ညက်နာမှာဟမ်းမဆောင်နိုင်တော့ပါဘူးစီဝိုင်းထဲကနေထွက်ဖို့ကြိုးစားပါတော့လေထွက်မရခဲ့ပါဘူးနောက်ဆုံးမှာတော့အော်အော်နားလိုက်တာအပူလိုက်တာမတမာကြီးရက်စမ်းရက်စမ်းလို့ပူတယ်ပူတယ်အော်မတမာကြီးရက်ပါဆိုဟာညင်သွားပြ
နေအတန်များလေးထွက်ပေါ်လာပါတယ်။ကဲကဲကဲကလေးမလေးအလောင်းတကြိုဘို့ပြင်ကြတော့ဘောင်းမယ်စိန်ပြောလီမှာငွေယူတန်များထွက်ပေါ်လာပြီးတော့ပတ်ဝန်းကျင်တစ်ခုလုံးစုညံသွားပါတယ်။ခင်ခင်ရဲ့အလောင်းကလည်းအပုတ်နံများပင်ဟောင်ပြီးတော့ထွက်ပေါ်နေပါတယ်။တထေးကတော့ဒေါ်ထွေးခမညာညီမဖြစ်သူတေဆုံးခြင်းကြောင့်ယူကျုံးမရဖြစ်နေရှာပါတယ်။တထေးဦးတိုင်းမော်ကတော့အဖွားကျုပ်တို့ညီမကိုအောက်လိုင်းနဲ့တတ်တာဘာလို့လဲဆိုတာကျုပ်ကိုပြောပြပေးပါခင်ခင်ကကျုပ်မိမရဲ့ညီမဆိုပေမဲ့ကျုပ်အတွက်တော့ညီမလေးတယောက်ပါပဲအခုကျုပ်ညီမကိုတတ်ခဲ့တဲ့သူကိုကျုပ်ပြန်ပြီးတော့လက်စားချေကျင်နေဗျာလက်စားချေရမှာကိုကျုပ်ကျင်နဲ့မယ်ဗျဝမ်းနေစွာပြောလာတော့ဘွားမေစိန်လည်းတပ်ပြင်းချလိုက်မိပါတယ်အပူတွေမယူပါနဲ့တော့မောင်ရင်ရဲ့အောက်လိုင်းတယ်မှာလဲသူ့အကန့်အတိုင်းသွားလိုက်ပါပြီအဲ့ဒါတော့မောင်ရင်ယုံကြည်ထားပါဒီရက်ပိုင်းနဲ့မှာသတင်းကြားရလိမ့်မယ်မောင်ရင်တို့ညီမအတွက်သာအကောင်းဆုံးစီစဉ်ပေးလိုက်ပါကွယ်။ကဲ၊နောင်ချိုရေးအဖေါ်တို့ပြန်ကြရအောင်။ဟုတ်ကဲ့ပါဖေါ။ဘောင်းမေစိန်တို့၄ယောက်အင်းတိုင်းရွာကနေပြန်သွားကြပါတယ်။ခင်ခင်တေဆုံးမှုအားတရွာလုံးကလည်းစိတ်မကောင်းဖြစ်နေကြရပါတယ်။ခင်ခင်အလောင်းညီကြပြီးနှစ်ရက်လောက်မှာတော့အာအမလာနဲ့မလာကြနဲ့မီလာသွားသွားငောင်းမထီးနဲ့အမလီမီလာမလာနဲ့လို့အော်ဟင့်နေနေနဲ့အမလီတာပြီးတော့မျက်လုံးအပြူသားနဲ့အသက်ထွက်သွားရှာပါတယ်။သူတို့ကတော့အင်တိုင်းရွာသူဒေါ်မြိုင်ပဲဖြစ်ပါတယ်။ဒေါ်မြိုင်ကတော့ဆွေမျိုးမရှိတဦးတည်းနေသူဖြစ်ပြီးတော့ခင်ခင်သေဆုံးပြီးချိန်ကစပြီးဒေါ်မြိုင်ရဲ့အိမ်အောက်မှာအော်ဟစ်တန်များကြားနေရပါတယ်။ထို့အော်တန်များကြောင့်လည်းခင်ခင်အားအောက်လန်းအတက်နဲ့တက်ခဲ့သူဒေါ်မြိုင်ဆိုတာကိုအာလုံးသိရှိသွားကြပါတယ်။သို့တော်လည်းသိရှိပြီးခဏတွင်မှာမြည်သူမှဒေါ်မြိုင်အားအပြစ်မပေးလိုက်ရပါဘူး။ဒေါ်မြိုင်တယောက်ကတော့သူ့ရဲ့အကူတို့များသူ့အားခေါ်ဆောင်သွားရှာပါတော့တယ်။ကျွန်တော်ချန်နေရနေအခုတင်ဆက်ပေးခဲ့တဲ့ဇလန်လေးကတော့ဘွားမယ်စိန်နဲ့အောက်လန်းတဲ့ဒေါ်မြိုင်ဤခိုအောင်တစီဆိုတဲ့စိတ်ဝင်စားပွဲရာဇလန်လေးတစ်ပုဒ်ပဲဖြစ်ပါတယ်။နောက်ထပ်လည်းဘလို့စိတ်ဝင်စားပွဲရာကောင်းတဲ့ဇလန်လေးတွေကိုထုတ်လင့်တင်ဆက်ပေးမယ်ဆိုတာစောင့်မျှော်ခန်းစားနားဆင်အားပေးကြပါအောင်ခင်ဗျာ။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။